အားလုံးသောကျွန်တော်ရဲ့မိတ်ဆွေများမင်္ဂလာပါမြန်မာပြည်ဖောင်ရဲ့မေတင်ကနအောင်ဆောင်မြော်ကြီးရှုနေကြတဲ့အားလုံးသောခေါနီယာသာသမီရဲ့ပေါင်းအတွက်25ရက်16 ရေကွက်နှစ်ခွဲဆိုတဲ့တင်ကြတာနမိတ်ဖြစ်ပါတယ်ဒီနမိတ်ဟာဆိုရင်တော့ရေကွက်တစ်ခွက်ထဲကရေတွေကိုရေကွက်တစ်ခွက်ထဲကိုလောင်းထဲတဲ့တင်ကြတာနမိတ်ဖြစ်ပါတယ်အဲ့ဒီနမိတ်ကိုအပြောင်းလဲဖြစ်ခြင်းအဲ့ဒီအပြောင်းလဲကလည်းကောင်းသောအပြောင်းလဲဖြစ်ခြင်းဖြစ်တတ်ပါတယ်အဲ့တော့ဒီကာလမှာတင်းငွေသာသမီတွေကအလုပ်အပြောင်းနေရာအပြောင်းစတဲ့အပြောင်းလဲတွေဖြစ်တတ်တယ်အဲ့ဒီအပြ
ဝန်ထမ်းတွေတို့ရာထူးတော်ချင်းတို့လာသာတော်ချင်းတို့ကိုလိုရှိတဲ့နေရာကိုကိုရပြီးတော့ပြောင်းရွှေ့ရတာမျိုးတွေကျွန်တော်တတ်တယ်ဒီချိန်ဒီကာလမှာဆိုရင်တော့တနင်္ဂနွေသားသမီးတွေအတွက်အပြောင်းရွှေ့လုပ်ဖို့ဝင်မလဲတဲ့အချိန်ဖြစ်ပါတယ်ပြောင်းလိုက်တဲ့အတွက်ပို့ပြီးတော့ကောင်းသွားတတ်တယ်အလုပ်ရှာနေတာအလုပ်ရတတ်တယ်စီးပွားရေးလုပ်ငန်းဆောင်တာတွေမှာတိုးချဲ့ပြီးတော့လုပ်ကင်တင်တယ်
Yazi aji reng wile chodo momo piane bido yasi doa ram jodi chome. Atuwa bin oe nea tangene patere kisari ma aumye semje doa ram jodi pshita pare. Ngere dudi e chene patere kanyi momo soino leta yaji temya mingla piu yaji ne chondu yata de. Yang di kala ma teningre tazmi de dwe. Pongsi chen kongo piane de pshichen. Yadu do laza do nea do laza kong yasi chen de. တေသာဘောဖြစ်တတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်เนาะဒီအချိန်မှာကိုယ်တို့ရဲ့အကျိုးပေးတဲ့အကြောင်းနေနဲ့အဖြူရောင်းဝအကျိုးပေးပြီးတော့ထီတော်မှန်ဆိုရင်တော့ခွန်အစနှဲ့ဆုံးဒီနံပါတ်ကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုတကုံးလုံးကိုယ်လုံးကတ်လူပူဇော်ပြီးတော့ဆုတောင်းလိုက်ပါအညာလေးတွေခိုက်ကလေးတွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိစေမှာဖြစ်ပါတယ်
namai phit par de tua ti tan chin khan mye chin so de namai ba a lo a lo ne ya ti mye dat de si ba ye de ti mye dat de a thain cha bi lo wa de lou ngan saung da de ma thu thu da da aung myin mu ya dat de mi lo ya zee sai thu thu sai sa daw sai sa de yaw ye wa da kaisa de ma ti ti da da le to de la da aung myin la la myo de chong twe ya dat par de အဲဒီကလာမှာတနင်္လာသားသမီးတွေအတွက်ယာဒူးရှိတဲ့လူပါဝါအာနာရှိတဲ့လူကြီးကအကူအညီကောင်းတွေရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အမကြီးမိရာကိုယ့်ရဲ့အမကိုယ့်ရဲ့အမေစတဲ့သူတွေထံကအကူအညီကောင်းတွေရတတ်တဲ့အချိန်ကာလဖြစ်တတ်ပါတယ်။ဒီကလာမှာထူးထူးခြားခြားအပြင်တော့တနင်္လာသားသမီးတွေအတွက်လက်ညှိုးညွှန်ရာရေဖြစ်တတ်တဲ့အချိန်ကာလကိုပြောတိုင်းဆိုတိုင်းအောင်မြင်တတ်တဲ့အချိန်ဖြစ်နေတတ်ပါတယ်နော်။အော်ဒီကလာမှာငယ်ရွယ်သူတွေအခြေအနေပတ်သက်တဲ့ကံကြမ္မာဆိုရင်တော့လွန်စွာစံပွင့်ခြင်းမျက်နှာပွင့်ခြင်းကြုံတွေ့ရတတ်ပါတယ်တဏှာသားသမီးတွေအတွက်အကျိုးပေးတဲ့အကြောင်းအနေနဲ့ဒီကလာမှာအနဲ့ရောင်မှာအကျိုးပေးပြီးတော့ခွန်ဆနှဲ့စုံထီနံပါတ်ကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုထီးပြူခွန်လက်ကတ်လူပူဇော်ပြီးတော့ဆုတောင်းလိုက်ပါအညာလေးတွေခိုက်ကလေးတွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်ဆက်လက်ပြီးတော့အင်္ဂါသားသမီးများအတွက်တဲတော်နမိတ်ဖတ်ကြပေးမှာဖြစ်ပါတယ်။အင်္ဂါသားသမီးတွေအတွက်ကြလာတဲ့တဲတော်နမိတ်ကတော့လူတစ်ယောက်ကဒုတ်ချောင်း10ချောင်းကိုထမ်းပြီးတော့ခရီးသွားနေရတဲ့နမိတ်ဖြစ်ပါတယ်။အဲ့တော့အင်္ဂါသားသမီးတွေအတွက်ဒီကာလမှာမနိုင်ဝင်ထမ်းရခြင်းဆိုတဲ့နမိတ်ပါ။အဲ့တော့မမျှော်လင့်မနဲ့သူများကိစ္စကကိုယ်ကိစ္စဖြစ်တတ်ပါတယ်။သူတော်တို့ဤပြဿနာသည်ကိုယ်ပြဿနာဖြစ်တတ်ပါတယ်။အဲ့တော့ငဂိုဒုက္ခတဲ့အပြင်အပိုဒုက္ခတွေများနေတတ်တဲ့အချိန်ကာလဖြစ်ပါတယ်။ရာကမှာကိုမပိုင်မပြီးဆိုသလိုပဲအရာအလုံးမိသားစုကိစ္စမိတ်ဆွေပေါင်းစင်တကယ်ချင်းကိစ္စအာအလုံးထဲကကိစ္စစတဲ့ကိစ္စအလုံးမှာကိုကလိုက်ပြီးတော့တာဝန်ယူနေရလားလို့ကိုကလိုက်ပြီးတော့လှုပ်ဆောင်ပေးနေရလို့ကြောင့်စိတ်မောလူမောဖြစ်ရတတ်တယ်ကိုရဲ့အလုံးအကိုင်းကိုရဲ့အကြံစီတွေမှာနှောင့်နှေးထင်းငော့ကြံ့ကြာခြင်းတွေကြုံတွေ့ရတတ်ပါတယ်ဒါမှမဟုတ်အင်္ဂါသားသွေးတွေကဒီကာလမှာဆိုရင်တော့နိုင်သောဝင်ကိုထမ်းမှာမနိုင်တဲ့ဝင်ကိုမထမ်းသင့်တဲ့အချိန်ကာလဖြစ်ပါတယ်စီပွားရေးလုပ်ငန်းဆောင်တာတွေမှာဒီလက်ရှိအခြေအနေတိုင်းအားကျိုးမှန်တဲ့လှုပ်ဆောင်တဲ့အချိန်ဖြစ်ပါတယ်ဒီ
ဒီကလာမှာအင်္ဂါသားသမီးငယ်ရွယ်သူတွေအခြေအနေပတ်သက်တဲ့ကံကြမ္မာမှာဆိုရင်တော့တယောက်နဲ့တယောက်အဆင်မပြေမှုတွေတယောက်နဲ့တယောက်ဝမ်းနဲ့ပူဆွေးရခြင်းတွေကြုံတွေ့ရတတ်ပါတယ်အဲ့တော့ဒီချိန်မှာကိုယ့်အတွက်အကျိုးပေးတဲ့အရာအနေနဲ့အနီရောင်ကအကျိုးပေးပါတယ်ထီတို့တော်ဝါသနာပါတဲ့ကျွန်တော်ရဲ့မိတ်ဆွေတွေ6စ1စုံထီနံပါတ်ကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုထီးနီဆယ်လက်ကပ်လူပူဇော်ပြီးတော့ဆုတောင်းလိုက်ပါအញ្ញံလေးတွေခိုင်ကလေးတွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်ဆက်လက်ပြီးတော့ဗုဒ္ဓသာသမီများအတွက်တေရောနမိတ်ဖတ်ကြားပေးမှာဖြစ်ပါတယ်ဗုဒ္ဓသာသမီတွေအတွက်ကြားလာတဲ့တေရောနမိတ်ကတော့လူတယောက်ကိုမျက်စိကိုပိတ်ဒီကိုယ်လုံးကိုချုံနှောင်ထားပြီးတော့နောက်မှာဓာတ်တွေရန်ထားတဲ့နမိတ်ဖြစ်ပါတယ်အဲ့တော့ဗုဒ္ဓသာသမီတွေအတွက်ကြားလာတဲ့တေရောနမိတ်ကလှုပ်မရနိုင်ခြင်းဆိုတဲ့ဖွင့်ဆိုချက်ရှိပါတယ်ဒါကြောင့်ညရာမှာအစမပြေဖြစ်တတ်တယ်စိတ်ညစ်စရာတွေတကူတကူကြုံရတတ်တယ်ကိုယ့်ရဲ့ရည်ရွယ်ချက်တွေကိုယ့်ရဲ့ရည်မှန်းချက်တွေထင်ငွန်နေတာလို့ကြံ့ကြာနေတာလို့ဖြစ်တတ်ပါတယ်။နောက်ကိုယ်ကိုယ်တိုင်ကဘာဆက်လုပ်လို့လုပ်ရမှန်းမသိတဲ့အဖြစ်မျက်မျိုးတွေကြုံတွေ့ရတတ်ပါတယ်။နောက်တစ်ခါဓာသာကြတော့အတိုက်အခံများခြင်းကိုညွန်ပြပါတယ်။ဒါမှမဟုတ်အတိုက်အခံတွေဖြစ်တတ်တယ်အနှောက်အယှက်တွေဖြစ်တတ်တယ်ကိုယ်ဘလောက်ပဲကောင်းအောင်လုပ်လို့ကိုယ်အကောင်းမမြင်တာမျိုးတွေကြုံတွေ့ရတတ်ပါတယ်။နောက်ဒီချိန်မှာဘုရားသခင်တွေအတွက်ဘာသာရေးများများလုပ်ပေးပြီးတော့စိတ်နှလုံးအေးချမ်းအောင်နေထိုင်သင့်တဲ့အချိန်ကာလဖြစ်ပါတယ်။ငရွယ်သူတွေရဲ့အခြေအနေပတ်သက်တဲ့ကံကြမ္မာမှာဆိုရင်လဲကိုယ်ရဲ့ကိုနဲ့ကိုချစ်သူကိုယ့်ရဲ့အိမ်တော်ဘက်ကကိုယ့်ဘုံမှာတန်တရားတွေနဲ့ဆွဆဲပြောဆိုခြင်းကြုံတွေ့ရတတ်ပါတယ်။ဒီချိန်မှာကိုယ့်တွေအကျိုးပေးတဲ့အရာအနေနဲ့အနီရောင်နောက်တစ်ခုကနီညိုရောင်အကျိုးပေးပါတယ်။ထီတော်ကဝသနာပါတဲ့မိတ်ဆွေတွေ၃စ၁စုံထီနံပါတ်ကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုအုံးရီတစ်ခွက်ကပ်လို့ပူတော်ပြီးတော့ဆူတောင်းလိုက်ပါအញ្ញံလေးတွေအခိုင်ကလေးတွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိစေမှာဖြစ်ပါတယ်ဆက်လက်ပြီးတော့ကြာသာပရိသတ်သမီးများတဲ့တေရောနမိတ်ဖတ်ကြပေးမှာဖြစ်ပါတယ်ကြာသာပရိသတ်သမီးတွေကကြာသာတေရောနမိတ်ကမေရော်ကြီးဆိုတဲ့နမိတ်ဖြစ်ပါတယ်ဒီနမိတ်ကအင်မတန်ကောင်းတဲ့နမိတ်ငွေကြေးနဲ့ပတ်သက်ရင်အထူးအဆင်ပြေတဲ့ကံကြမ္မာမျိုးရှိပါတယ်မိခင်သို့မဟုတ်အမရေကြီးကအကူအညီကောင်းတွေရတတ်ပါတယ်အလုံးမှာယာဒူတိုးတာတို့လာသာတိုးတာတို့နေရာကောင်းရတာတို့ကြုံတွေ့ရတတ်ပါတယ်။လက်ရှိအလုံးအပြင်နောက်ထပ်အလုံးကိုနောက်ထပ်အခွင့်အရေးတခုပေါ်ပေါက်တတ်တယ်။အဲ့တော့ကြာသာပရိသတ်သမီးတွေကလက်ရှိအလုံးမှာဆက်လို့ရင်ကောင်းမလား။ဒါမှမဟုတ်နောက်ပြောင်းရင်ကောင်းမလား။နောက်ခေါ်တဲ့အလုံးနောက်အခွင့်အလန်းပေါ်မှာသွားရင်ကောင်းမလားစသည်ဖြင့်တွေးရဖြစ်စရာတွေတွေးဝေးစရာတွေတော့ကြုံတွေ့ရတတ်တယ်။ဒါပေမဲ့လက်ရှိအလုံးကိုရွေးချယ်ရင်လည်းကောင်းသွားတတ်တယ်။နောက်ပြောင်းတဲ့အလုံးကလည်းကိုယ့်ဘုံမှာကောင်းတာမျိုးတွေကြုံတွေ့ရတတ်ပါတယ်။ဒီကတော့စီးပွားရေးလုပ်ငန်းဆောင်တာတွေမှာအင်မတန်အကျိုးပေးကောင်းတဲ့အချိန်ကာလဖြစ်တဲ့အတွက်ဆုံးဖြတ်ချက်ကိုရဲရဲဝင့်ဝင့်လှုပ်ဆောင်ပြီးတော့အောင်မြင်မှုရပါလိမ့်မယ်နော်အဲ့တော့ဒီကားမှာငွေရသူတွေရဲ့အခြေအနေပတ်သက်တဲ့ကံကြမ္မာမှာဆိုရင်တော့လူကြီးသူမတို့ရဲ့ကိုညီပံ့ပိုးပေးမှုကိုရတတ်တဲ့သဘောတူကြေပြူတာမျိုးတွေကြုံတွေ့ရတတ်တဲ့အချိန်ကာလဖြစ်ပါတယ်ဒီကားမှာကိုယ့်အတွက်အကျိုးပေးတဲ့ရောင်နေနဲ့အဖြူရောင်နဲ့အစိမ်းရောင်ကအကျိုးပေးပါတယ်ထီတော်သာဝါသနာမနဲ့မိတ်ဆွေတွေနှစ်စာလေးစုံထီနံပါတ်ကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုကြက်ရှာရောင်စုံ6လက်စူတောင်းပြီးတော့လှူလိုက်မယ်ဆိုရင်တော့အញ្ញံလေးတွေအခက်ကလေးတွေပြပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်ဆက်လက်ပြီးတော့တောက်ကြသားသမီးများအတွက်တေရောနမိတ်ဖတ်ကြပေးမှာဖြစ်ပါတယ်တောက်ကြသားသမီးတွေလည်းကြားလာတဲ့တေရောနမိတ်ကတော့ဝင်းရော့ဖော်ကျူးစွာကံကြမ္မာရဲ့ကောင်းသောအပြောင်းလဲဖြစ်ပါတယ်အဲ့တော့ဒီကာလမှာတောက်ကြသားသမီးတွေကြားလာတဲ့တဲတော်နမိတ်ကတော့အလုတ်ပြောင်းလို့နေရာပြောင်းလို့ကောင်းပါတယ်လက်ရှိနေရာနဲ့တခြားနေရာကိုပြောင်းကျွေရတာလို့လက်ရှိမျိုးကနေပြီးတော့တခြားမျိုးတခြားဌာနကိုပြောင်းရွှေ့ပြီးတော့တာဝန်ထမ်းဆောင်ရတာမျိုးတွေကြုံတွေ့ရတတ်ပါတယ်ကာလကြာကြာထင်းငေါနေတဲ့ကြံ့ကြာနေတဲ့ကိစ္စတွေထူးထူးခြားခြားအောင်မြင်မှုရတတ်ပါဟောအလုတ်ကိစ္စအဆင်မပြေဘူးဒါပေမဲ့ဒီကာလလေးမှာပဲပြန်ပြီးတော့အဆင်ပြေလာတာမျိုးတွေကြုံမယ်ငွေကြေးတဲ့အဆင်မပြေဘူးဒါပေမဲ့ပြန်အဆင်ပြေလာတာမျိုးတွေကြုံထူးခြားတာကတော့တောက်ကြသားသမီးတွေကရက်နေရနေလဲပတ်လာတာပေါ့နော်ကောင်းလာတာမျိုးတွေကြုံတွေ့ရတတ်ပါတယ်ဒါကြောင့်စေးပွားရေးတို့အလုတ်အကိုင်းငွေကြေးကျန်းမာရေးစိုးရနေပြန်ပြီးတော့ကောင်းလာမယ်ကံကြမ္မာနမိတ်ရှိတဲ့အတွက်ပူပင်သောကမရောက်တဲ့အချိန်ကာလမျိုးဖြစ်ပါတယ်ငယ်ရသူတွေရဲ့အခြေအနေပတ်သက်တဲ့ကံကြမ္မာဆိုရင်တော့ဝေးရနေနီးသွားတာမျိုးတွေကြုံမယ်ချစ်သူတယောက်နဲ့တယောက်ဝေးနေတယ်ပြန်ပြီးတော့နီးသွားတာမျိုးတွေဖြစ်တတ်ပါတယ်နော်အဲ့တော့ဒီကတော့မှကိုယ့်တွေအကျိုးပေးတဲ့အရာအနေနဲ့အဖြူရောင်နဲ့အစိမ်းရောင်ဟာအကျိုးပေးပါတယ်။ထီတော်သာဝါသနာပါတဲ့မိတ်ဆွေတွေနှစ်အစလေးစုံထီနံပါတ်ကိုရှာပြီးတော့ထိုးပါ။မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုကော်ဖီနဲ့ကိမ့်မုံနဲ့ကပ်လူပူဇော်ပြီးတော့ဆုတောင်းလိုက်ပါ။အញ្ញံလေးတွေခိုင်ကလေးတွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်။
ဆက်လက်ပြီးတော့စနေသားသမီးများတွေကြလာတဲ့ဒေရောနမိတ်ကဟာမဲဆိုတာယသေပေါ့နော်ဒီထဲမှာဆိုရင်တော့အသက်အမှန်ကြီးရင်နေတဲ့ယသေသူတော်စင်းတစ်ပါးဟာအဲဟိမွန်တာတောင်တန်းဒေသမှာလမ်းလျှောက်နေတဲ့နမိတ်ဖြစ်ပါတယ်လက်ထဲမှာဆိုရင်တော့မီးအိမ်ကိုကင်တာပါပေါ့နော်လက်ထဲမှာဆိုရင်တော့တောင်ဝေးတစ်ချောင်းကိုကင်တာနမိတ်ဖြစ်ပါတယ်အဲ့တော့စနေသားသမီးတွေအတွက်လမ်းပြောင်းနေရနေပြီးတော့လမ်းပြပေးမဲ့လူပေါ်ပေါက်တတ်ပါတယ်ကိုယ့်ရဲ့မိကောင်းဆွေကောင်းတို့ကိုယ့်ရဲ့ဆရာကောင်းသမားကောင်းတွေကိုယ့်ကိုကူညီစောင့်ရှောက်ပေးခြင်းတွေရတတ်တဲ့အချိန်ဖြစ်ပါတယ်အဲ့တော့ဒီချိန်မှာအဓိကအပြင်တော့သူကမီးအိမ်ကိုကင်တာတယ်ဒါကြောင့်စီးပွားရေးနဲ့ပတ်သက်ပြီးတော့အစဉ်ပြေခြင်းတိုးတက်ခြင်းအောင်မြင်ခြင်းဖြစ်မယ်ရဝေးဒေတာကနေပြီးတော့အကူအညီကောင်းတွေအဆက်အသွယ်ကောင်းတွေရတတ်ပါတယ်တချို့လုံနေတဲ့စီးပွားအပြင်နောက်ထပ်သီးသန့်ပေါ့နော်စီးပွားရေးလုပ်ငန်းတွေထပ်ပြီးတော့ပေါ်ပေါက်တတ်ပါတယ်အခွင့်အရေးတွေထပ်ပြီးတော့ပေါ်ပေါက်တတ်ပါတယ်ရဝေးခရီးနဲ့ပတ်သက်တာတို့ပြည်တွင်းပြည်ပနိုင်ငံရခြားနဲ့ပတ်သက်တဲ့ခရီးတွေမှာတူတူကြကြအောင်မြင်မှုရတတ်ပါတယ်အဲ့တော့ဒီကာလမှာအဓိကတော့စနေသားသမီးတွေအတွက်လှုပ်တဲ့လှုပ်ထိုက်တဲ့ကံကြမ္မာအနေထားအရဆိုရင်တော့ဇွဲလုံးလဝရိယနဲ့ကြိုးစားသင့်တယ်အားထုတ်သင့်တယ်လမ်းဆိုရင်ရွာတွေ့မယ်အတွက်မျှော်လင့်ချက်နဲ့ဘဝခရီးကိုရှောက်လန်းသင့်တဲ့အချိန်ကာလဖြစ်ပါတယ်။ငယ်ရသူတွေအခြေအနေပတ်သက်တဲ့ကံကြမ္မာဆိုရင်တော့ချစ်သူနဲ့ကိုယ်နဲ့ကြားထဲမှာတယောက်နဲ့တယောက်အဆင်မပြေမှုလေးတွေအခြေအေးကိုစိတ်ဝင်စားတဲ့ကဲဆိုခံစားချက်လေးပေါ်ပေါက်နေတတ်ပါတယ်။ဒီကလာမှာကိုယ့်အတွက်အကျိုးပေးတဲ့အရာအနေနဲ့အစိမ်းအောင်နဲ့အပြာအောင်ဟာအကျိုးပေးပါတယ်။ဒီတော့လာဝန္ဒနာပါတဲ့မိတ်ဆွေတွေ4-6စုံဒီနံပါတ်ကိုရှာပြီးတော့ထိုးပါ။မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုသာသနာ့အလံဆယ်လက်ကပ်လို့ပူဇော်ပြီးတော့ဆုတောင်းလိုက်ပါ။အညာလေးတွေအခက်ကလေးတွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်။ကဲအခုဆိုရင်တော့တနင်္ဂနွေစစနေစုံ9ရက်သားသမီးအလုံးတွေဒုက္ခကြေပွင့်တဲတော်နမိတ်ဖတ်ကြပေးခဲ့ပြီဆိုတော့ကိုယ်ဆက်လက်ပြီးတော့ဘသူပဲဖြစ်ဖြစ်လွယ်လွယ်ကူကူလုပ်လို့ရမယ်ရရာနီလန်လေးတစ်ခုဂမ်ဘီယာလက်ဆောင်ရရာလက်ဆောင်ပေးခြင်းပါလေနော်ဒီရရာလက်ဆောင်ကတော့ကျွန်တော်တို့ရဲ့ဘဝမှာအလုပ်ကိစ္စပဲဖြစ်ဖြစ်ငွေကြေးနဲ့ပတ်သက်တဲ့ကိစ္စပဲဖြစ်ဖြစ်အိမ်ရောင်းတာကားရောင်းတာစတဲ့အယောင်းဝယ်တွေနဲ့ပတ်သက်ပဲဖြစ်ဖြစ်ပေါ့နော်မတင်မကြဖြစ်စရာကိစ္စလေးတွေကြုံတဲ့အခါမှာမရေမရာမတင်မကြသလိုကြုံတွေ့ရတဲ့အခါမှာလှုပ်ဆောင်ရမယ်ရရာပါတခါလေမှာအလုတ်ကိစ္စကိုကသွားပြီးတော့အကူအညီတောင်းတာလေအလုတ်ကရတာလည်းမဟုတ်ဘူးမရဘူးလည်းမဟုတ်ဘူးမတင်မကြကြီးဖြစ်နေတာမရဘူးလို့လည်းလုံးဝမပြောဘူးတရားရမယ်မနေ့ပြန်အလုတ်ဆင်အဲ့လိုလည်းမဟုတ်ဘူးရတယ်လို့လို့မရတယ်လို့လို့ဖြစ်လာပါတော့အဲ့လိုကိစ္စကိုအစဉ်ပြေစေတဲ့ရရားပေါ့တခါလေကငွေချင်းနဲ့ပတ်သက်ပြီးအကူအညီသွားတောင်းတာငါပတ်သက်တစ်သိန်းလောက်ကူညီပါပေါ့အဲ့ဒါကိုကကောနာပြောသလိုပေါ့ရတာလည်းမဟုတ်မရဘူးလည်းမဟုတ်လောကရတယ်ရော့လောကမရဘူးမပေးနိုင်ဘူးအဲ့လိုမျိုးညင်းလိုက်တာလည်းမဟုတ်ဘူးအဲ့လိုမတင်မကြဖြစ်နေတဲ့ကိစ္စမျိုးလေးတွေပေါ့နော်ဥပမာအိမ်ရောင်းတာတို့ကားရောင်းတာတို့အဲ့လိုမျိုးပေါ့လောကမယူပြတော့ဘူးလည်းမဟုတ်ယူပြတယ်လည်းမဟုတ်အဲ့လိုမတင်မကြဖြစ်နေတဲ့ကိစ္စလေးတွေကျွန်တော်တို့ဘဝမှာခဏခဏကြုံတွေ့ရတတ်တယ်အဲ့လိုမျိုးကြုံတဲ့အခါမှာဒီဂမ်ဘီရာနီးယအချမချရရာကိုလောက်ရပါတယ်အချမ်းမကြရရရလှုပ်လိုက်လို့ရှိရင်သူကလုံးဝတင်းကျသွားတာလုံးဝအဆင်ပြေသွားတာမျိုးတွေဖြစ်တတ်ပါတယ်နော်အဲ့တော့ကိုဘွားမှာကိုမိသားစုမှာပဲဖြစ်ဖြစ်မသေးကြမရေရတဲ့အခါမှာမသေးကြသလိုမရေရသလိုကိစ္စတွေကြုံတွေ့နေရတဲ့အခါမှာနံပါတ်၁ကကြွေပကံများတစ်ချက်လိုပါတယ်နော်ဒီကြွေပကံများအပေါ်မှာဒီအဝေးချုပ်တဲ့အက်ကလေးပေါ့နော်ဒီအက်ကလေးကိုဒီလိုလှဲ့တဲ့အဲ့ဒီဘက်မှာကျွန်တော်တို့မက်စီလေးမက်စီကတော့ဂူကစ်ကတော့ရှားသွားပြီနော်ရွှေဘုံသားဈေးတို့ဘာလို့မှသွားပြီးတော့ဝယ်ရပါတယ်အဲမက်စီလေးတစ်စီးဒါမျိုးတုံးလို့အပ်ပေါ်မှာမက်စီတင်ရတယ်တင်ပြီးသွားရင်ကျွန်တော်တို့ဖျောင်းနိုင်ထုံးရပါတယ်နော်ကျွန်တော်ကဗုဒ္ဓဘာသာဆိုတော့ဖျားစင်ပေါ်မှာတင်ပြီးတော့ဖျားမိပူဇော်လိုက်ပါတယ်နော်ပြီးရင်ကိုယ့်ရဲ့အလုပ်ကိစ္စကိုယ့်ရဲ့ငွေကြေးနဲ့ပတ်သက်တဲ့ကိစ္စကိုယ့်ရဲ့အယောင်းဝန်နဲ့ပတ်သက်တဲ့ကိစ္စအချမကြအစဉ်ပြေပါစေအောင်မြင်ပါစေလို့ဆုတောင်းလိုက်တာပဲအဲ့တော့ကျွန်တော်တို့ရဲ့ဘဝမှာအလုပ်ကိစ္စငွေကြေးကိစ္စစီးပွားရေးကိစ္စတွေမှာမတင်မကြမသေးမချမရေမရာတွေဖြစ်နေပြီဆိုရင်အချမတ်ချရေရာလုပ်ပါကိုယ်ကကိုယ်ပဆန်သွားတောင်းတယ်မရဘူးပေါ့ဟာလာကိုရင်ပေးမယ်ဆိုအဲ့လိုမတင်မကြတွေဖြစ်နေတယ်ဆိုရင်ဒီရေရာကိုလုပ်လို့ရတယ်အလုပ်ကိစ္စပဲဖြစ်ဖြစ်တခြားကိစ္စပဲဖြစ်ဖြစ်နောက်မင်္ဂလာကိစ္စပဲဖြစ်ဖြစ်အကုန်လုံးမှာ
မသေးမချမရေမရာဖြစ်နေတယ်ဆိုရင်ကြွေပကံများထဲမှာအတချောင်းချပါအပေါ်မှာမက်စီလေးတင်ပါတင်ပြီးသွားလို့ရှင်ဖျောင်းနိုင်ထုံးပြီးတော့ဆူတောင်းပါဒါဆိုရင်တော့မိတ်ဆွေတို့ဘက်မှာကြုံတွေ့နေရတယ်မသေးမချမရေမရာဖြစ်နေတဲ့ကိစ္စတွေအထမချအဆင်ပြေသွားပါလိမ့်မယ်နော်ကဲမိတ်ဆွေများကျွန်တော်ရဲ့ဘေးရင်ဟောကန်တော့တာဂီတာဝိုင်း18တောင်းသေးတော်မြတ်ကြီးရဲ့မြောက်ဖက်မုံမှာဟောကန်ဖွင့်ထားခြင်းဖြစ်ပါတယ်အခုလောလောဆယ်ကတော့ကိုဗစ်ကာလဆိုတော့ဟောကန်ကတော့ပိတ်ထားပါတယ်နော်3992029ဆိုတဲ့ဖုန်းနံပါတ်မှာဆက်သွယ်ပြီးတော့ပဲဖြစ်ဖြစ် Viber နေပြီးတော့စာပို့ပြီးတော့ပဲဖြစ်ဖြစ်မိတ်ဆွေတို့လိုအပ်နေတဲ့အကူအညီတွေတောင်းခံနိုင်ပါတယ်အားလုံးသောမိတ်ဆွေအပေါင်းကိုယ်ကြီးကျန်းမာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပြီးတော့လိုရာဆန္ဒလိုရင်ဆန္ဒတလုံးတဝါတဲ့ရရှိနိုင်ကြပါစေလို့ဆုတောင်းမြတ်တာများလိုက်လိုက်လဲလဲပို့တာပေးလိုက်ရပါတယ်